Hello, along with Minglawa, for my channel, Juzubare, so legend Lord Ma Cristiano Ronaldo, Kobu, Jubanide, Elna Sagaro, Ronaldo Yawu, Amangan, Akonumu, Jubanide, Leshimale, Pinsin, Tadia, through Akon Pinsin, General, CBS, Boga, Popia, Laramuri, General, Duyare, so Cristiano Ronaldo, Elna Saha, Sisi Pudwe, Niariwa, Pinsin, Tabi, Subido, General, Diare.ဆိုတော့လက်ရှိလို့တဲ့မှာဆိုလို့ရှိရင်တော့ဘာမှန်တော့ကစားမဖြစ်သူရဲ့ဘက်ကတေချာမပြောသေးဘူးပေါ့နော်အယ်ရီနာဆာအတင်းရဲ့ဘက်ကိုရိုနယ်ဒိုရဲ့ဘက်ကဒီဘာမှန်တေချာမပြောသေးပြီးပဲဒီအယ်နာဆာနဲ့ပတ်သက်တဲ့သူတွေကရောတာဝန်ရှိသူတွေအကုန်လုံးကရိုနယ်ဒိုသူတို့အတင်းထံကိုပြောင်းလာလိမ့်မယ်ဆိုပြီးတော့သူတို့တွေဒါလက်ခံထားကြတယ်ဒါကြောင့်လေလို့တဲ့မှာဆိုလို့ရှိရင်ကျွန်တော်တို့လက်ရှိနော်ကြားထားတဲ့သတင်းတွေအရဆိုလို့ရှိရင်တော့ခရစ်စတီယာနိုရိုနယ်ဒိုအတွက်နေဖို့ဒီ accommodation တွေပါသူတို့အနေနဲ့စီစဉ်ထားတယ်ဆိုပြီးတော့ကျွန်တော်တို့သိရတယ်ဆိုတော့ Cristiano Ronaldo ကိုသူတို့ဒီနဲ့ offer လုပ်ထားတာကျွန်တော်တို့အားလုံးအသိပဲအဲ Ronaldo အနေနဲ့ဥရောပထိပ်တန်းလေး၅ခုမှာကစားဖို့အတွက်သူစံနှုန်းရှိသေးတယ်ဆိုပေမဲ့သူ့ကိုခေါ်ဖို့ဂျိုးပန်းတဲ့အသင်းဟာကစားမဖြစ်သူတွေကုန်ကျစရိတ်မတက်နိုင်တဲ့အခါမှာနောက်ဆုံး Cristiano Ronaldo အနေနဲ့ဇန်နဝါရီအပြောင်းအရွှေ့မတိုင်ခင်ဒီအသင်းကိုကျွန်တော်တို့အနေနဲ့ပေါ့နော်ဒီပြောင်းနှံဖို့အတွက်အချိန်ကြီးကောင်းနေတယ် Fabrizio Romano ကိုယ်တိုင်ကလည်းပြောထားတယ်အားလုံးဟာ Ronaldo အပေါ်မှာပဲမူတည်တော့တယ်ပေါ့နော်လက်ရှိမှာဆိုလို့ရှိရင်ဒီ Elena Sa ရဲ့ဘက်ကရော်နယ်ဒိုကိုဒီလဒီနှစ်မကုန်ခင်2022ခုနှစ်မကုန်ခင်မှာအမန်နီကခေါ်နိုင်ဖို့အတွက်အဲနာဆာရဲ့ဘက်ကကြိုးပမ်းတာသို့တော်လည်းပဲလက်ရှိအနေအထားတွေအရဆိုလို့ရှိရင်တော့ဇန်နဝါရီအပြောင်းအရွှေ့ကျမှသူ့ရဲ့အပြောင်းအရွှေ့ဖြစ်မြောက်သွားမလားစောင့်ကြည့်ရမယ်ဆိုတဲ့ပုံစံမျိုးတွေဆိုတော့နော်ဆေးဆီးဖို့အတွက်ပါလက်ရှိမှာပြင်ဆင်ထားပြီဆိုတဲ့အနေအထားကိုကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်အဲနာဆာရဲ့ဘက်ကရော်နယ်ဒိုကိုအများကြီးမျှော်လင့်ထားပြီးသားပါအများကြီးကိုမျှော်လင့်ထားတဲ့အနေအထားပါဆိုတော့အယ်နာဆာကိုခရစ်စတီယာနိုရိုနယ်ဒိုပြောင်းလိုက်ပြီဆိုတာနဲ့ကျွန်တော်တို့အနေနဲ့ပေါ့နော်ခရစ်စတီယာနိုရိုနယ်ဒိုပြောင်းလိုက်ပြီဆိုတာနဲ့သူဟာတစ်နှစ်ကိုလောက်ခလာစာအနေနဲ့ပေါ့နော်85သန်းတိရရှိမှာဖြစ်ပါတယ်ဒါဟာ85သန်းဒေါ်လာပေါ့နော်ပေါင်အားဖြင့်ဆို62သန်းတိရရှိမှာပါဒါဟာတစ်နှစ်စာလောက်ခလာစာပါဒီထဲမှာကျန်နေပေါ့နော်သူ့ရဲ့ပုံရိပ်ကိုအသုံးပြုရတယ်ပြီးလို့ရှိရင်သူနဲ့ပတ်သက်တဲ့ပေါ့နော်ကျွန်တော်တို့ဒီနေ့ဘယ်လိုပြောလဲကြော်ညာကတွေဘာတွေမပါသေးဘူးအကယ်လို့အရာတွေအကုန်လုံးပေါင်းလိုက်မယ်ဆိုလို့ရှိရင်သူ့ရဲ့ပေါ့နော်ကျွန်တော်တို့တစ်နှစ်စာဟာပေါင်183သိန်းကြီးရမှာပါကျွန်တော်အားလုံးသိတဲ့အတိုင်းပဲလက်ရှိလို့ကျွန်တော်ဟိုတနေ့ကပြောခဲ့သူပဲအဲနာဆာရဲ့ဘက်ကခရစ်စတီယာနိုရိုနယ်ဒိုကိုကျွန်တော်တို့က9စာချုပ်ပေးသွားဖို့အခြေအနေတအားများနေတယ်2ကသူတို့အနေနဲ့ကစားမအနေနဲ့သူတို့ကလက်ခံသွားမှာဖြစ်ပြီးတော့ကျန်တဲ့9စာကတော့2030ခုနှစ်မှာကဘာဗလာအင်ရှင်ဖြစ်လက်ခံကျင်းပနိုင်ရည်အတွက်ခရစ်စတီယာနိုရိုနယ်ဒိုကိုအမ်ဘက်ဆေဒါခန့်ပြီးတော့သူတို့ကဂျိုးပန်းမှာဒါကြောင့်ပေါ့နော်သူတို့က9စာကအမ်ဘက်ဆေဒါဒီ sorry အာရေဗျရဲ့အမ်ဘက်ဆေဒါကျန်တဲ့2စာကကစားမပုံစံဆိုတဲ့ပုံစံမျိုးနဲ့ပြင်ဆင်ထားတာဒါအပြင်သူတို့အနေနဲ့ပေါ့နော်လက်ရှိလိုတဲ့မှာခရစ်စတီယာနိုရိုနယ်ဒိုသာဆန္ဒရှိမယ်ဆိုလို့ရှိရင်သူဟာပေါ့နော်သူဟာလက်ရှိအနာဆာမှာကွင်းထဲမှာလည်းအရေးပါတဲ့ကစားမတစ်ယောက်ဖြစ်လာမှာဖြစ်တယ်လို့ကွင်းအပြင်မှာလည်းအရေးပါအရာရောက်တဲ့သူတစ်ယောက်ဖြစ်လာမယ်ဒါအပြင်သူသာတကယ်ဆန္ဒရှိရင်လက်ရှိအတင်းမှာနီးပြရာထူးကိုတောင်မှသူ့ကိုပေးဖို့အဆင်သင့်မယ်ဆိုပြီးတော့ကျွန်တော်တို့ CBS ဘောကဖော်ပြလာတာတွေရှိတယ်ဒါပေမဲ့လောတဲ့မှာအနာဆာကိုကင်တွေ့နေတာဒီကျွန်တော်တို့အရင်ရိုမာတို့မာဆေးတို့ရဲ့နီးပြရူဒီကာစီယာပါဆိုတဲ့အခါကျတော့ကျွန်တော်ကတော့နီးပြဆိုတာညနီးပြဆိုတာကြီးကိုခရစ်စတီယာနိုရိုနယ်ဒိုလုပ်မယ်လို့ကျွန်တော်မထင်မိဘူးပေါ့နော်ဆိုတော့လက်ရှိတော့ဒီမှာတော်တော်များများဆိုသလိုခရစ်စတီယာနိုရိုနယ်ဒိုကတော့အခြေအနေကြီးကသူပြောင်းဖို့အတွက်များနေပြီတည်တယ်မလားနော်ဆိုတော့လက်ရှိဥရောပထိုက်တန်အသင်းကြီးတွေမှာလည်းဘယ်အသင်းနဲ့စကားပြောတာမျိုးတွေမှနော်နောက်တဲ့နောက်ပိုင်းတွေမှာကြားမရသေးဘူးဟိုတနေ့ကသာဖရန့်ဖတ်အသင်းရဲ့မန်နေဂျာတော့ကျွန်တော်အနေနဲ့ပြောလာတာတွေရှိရင်နီးပြမဟုတ်ဘူးနော်သူတို့အသင်းပိုင်ရှင်လားမသိပါဘူးဒါရိုက်တာလားမသိဘူးနော်ခရစ်စတီယာနိုရိုနယ်ဒိုကပေါ့နော်သူတို့အသင်းထံကိုချိတ်ဆက်လာတယ်ဆိုတာမျိုးတွေပြောလာတယ်ဆိုတော့လက်ရှိဒီ George Mendes ကိုယ်တိုင်ကလည်းဘယ်ဥရောပအသင်းကမှသူချိတ်ဆက်လို့မရတော့တဲ့အနေထားပါကစားမဖြစ်သူကိုလူချင်းတောင်မှပေးရမယ့်လောက်ခလာစာငါမရများတယ်လောက်ခလာစာရှုပ်ယူရင်တောင်မှသူ့ရဲ့ပုံရိပ်အသုံးပြုကတွေတော်တော်ကိုများတာကြောင့်ပေါ့နော်ဘလူးမန်ကိုတစ်ပတ်တလန်ကငွေကြီးကိုကြီးတဲ့အခါမှာရိုနယ်ဒိုကိုမတက်နိုင်ကြတဲ့အနေထားပါဆိုတော့ခရစ်စတီယာနိုရိုနယ်ဒိုကကျွန်တော်တို့ကအဲနာဆာကိုပြောင်းဖို့အတွက်တအားနီးစက်နေပြီလို့ကျွန်တော်ပြောလို့ရတယ်ရိုနယ်ဒိုရဲ့ဘက်ကမီးစိမ်းပြလိုက်ပြီဆိုတာနဲ့ဒီအပြောင်းအရွှေ့ကဖြစ်ပြီနော်လောရတဲ့မှာအယ်နာဆာရဲ့ဘက်ကကစားမဖြစ်သူကိုပေါင်တစ်နှစ်ပေါင်183နဲ့ကန်လန်ထားတယ်။9နှစ်စာချုပ်ဖြစ်ဖို့များတယ်။နောက်ပြီးလို့ရှိရင်သူ့အနေနဲ့နော်လက်ရှိလောတဲ့မှာအယ်နာဆာရဲ့ဘက်ကနော်ဒီစီစီဖို့အတွက်လည်းအကုန်နေရာတွေပြင်ဆင်ပြီးသွားပြီ။ accommodation အတွက်လည်းကျွန်တော်ပြင်ဆင်ပြီးသွားပြီဆိုပြီးတော့ကျွန်တော်သိရတယ်။ဆိုတော့အားလုံးက ready ပါ Cristiano Ronaldo ရဲ့ဘက်က yes လာမယ်ဆိုပြီးတော့လုပ်လိုက်တာနဲ့ဒီပြောင်းရွှေ့ကပြီးပါပြီ။ဆိုတော့ညီကတို့နေနေရောဘယ်လိုမြင်ကြတော့ Cristiano Ronaldo နေနေတာမှန်ကန်တဲ့ပြောင်းရွှေ့မှုဖြစ်မယ်လို့ထင်တာ။ကိုမနီမှာပဲမှတ်ချက်ပြီးသွားကြပါ။ကြည့်ရှုအားပေးတဲ့မြစ်စီများတို့ကိုကြည်တင်များနေပါတယ်။